What's up, guys? ဒီနေ့ Michelle နဲ့တူတူ go the extra mile ဆိုတဲ့ idiom လေးအကြောင်းကိုလေ့လာကြမယ်နော် Go the extra mile means doing more than what is expected. အလုပ်ကိုလိုတာထက်ပိုပြီးတော့ကြိုးစားတာကိုပြောတာပါဥပမာ employee A ကသူ့အလုပ်တစ်နေ့တာအလုပ်ပြီးသွားတယ်ပြန်သွားတယ် employee B ကကျတော့သူ့အလုပ်ကိုပြီးသွားတဲ့အပြင်ကို team ကိုချက်ကူယူတယ်အဲ့ဒါက going the extra mile လို့ခေါ်တာပါ If you want to succeed you need to go the extra mile ကိုယ့်ရဲ့အလုပ်မှာအောင်မြင်ခြင်းနဲ့ဆိုရင်တော့လိုရာချက်ကိုပို့ပြီးတော့ကြိုးစားရမှာဖြစ်ပါတယ် See you next time. Bye bye.